This is my alone, Mangalabaknya. Romyamiaga, Redmi Pong, Tomia Jare to Jow. Redmi Pong is setting by you, Janomishiro, digging now with all my pepare. Seteneo, Winchile Bakmia. Okay, Diniama, General test play there away. Miss Twaji Laba. Diniama, Missiro Alon Tea time, General Phone, my light move, Tarap Sebare. Duck move, Pyama swing leve, General Duck move, Young Talo, Yabarakmia, that's when no. Duck move ကြောင်းသွားမှာဖြစ်ပါတယ်အောက်မှာက schedule ရဲ့ duck move ဆိုတာရှိပါတယ်အဲ့ကောင်ကကျွန်တော်တို့က off ထားတာဖြစ်ပါတယ်ခင်ဗျာအဲ့ဒါလေးကိုလည်းကျွန်တော်တို့ကတကယ် schedule ရဲ့ဘယ်ချိန်လောက်မှာ duck move ပြောင်းပေးပါဆိုပြီးတော့ကျွန်တော်တို့ရွေးချယ်ထားလို့ရပါတယ်ဥပမာကျွန်တော်တို့ကဒီ light move ကိုကျွန်တော်တို့ဒီဘယ်ချိန်မှာသုံးမလဲဒီမှာအချိန်တွေကိုကျွန်တော်တို့ရွေးချယ်လို့ရပါတယ်ဟုတ်ကဲ့ခင်ဗျာပြီးရင်ဒီ duck move ကိုဘယ်ချိန်မှာturn off လုပ်မလဲဒါမိတ်ဆွေတို့ကဒီမှာနည်းနည်းလေးကိုအချိန်လေးကိုတတ်မှတ်ပြီးတော့ကစားပြီးတော့လုပ်ပြီးလို့ရပါတယ်ဟုတ်ကဲ့ကျွန်တော်ကတော့ duck move ကိုဒါနမူနာပြခြင်းဖြစ်ပါတယ် duck move မထားသေးပါဘူးများ light move နဲ့ပဲကျွန်တော်သုံးမှာဖြစ်ပါတယ်ပြီးရင်ဒီမှာ brightness level ဆိုတာရှိပါတယ်ခင်ဗျာအဲဒီ brightness level ကိုလည်းပဲကျွန်တော်တို့ကဒီနေရာမှာ auto ထားမယ်ဆိုရင်တော့auto ထားလို့ရပါတယ်ကိုက bright automatic brightness ကိုမသုံးညင်ဘူးဆိုရင်တော့ကျွန်တော်တို့ sunlight move မှာထားလို့ရပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာဒီနေရာမှာတော့ retain move ဖြစ်ပါတယ်ဒီ retain move တဲ့ကိုကျွန်တော်တို့ကဒါစာရီပါတွေဖတ်တဲ့အခါ retain move ထားခြင်းနဲ့ဆိုရင်ဒီလိုမျိုးလေးထားလိုက်မယ်ဆိုရင်ဝါကြံ့လေးဖြစ်သွားမှာဖြစ်ပါတယ်သူ့ကိုလည်းပဲ schedule ထားလို့ရပါတယ်ခင်ဗျာ turn on ဘယ်ချိန်မှာကျွန်တော်တို့ညဘက်ဘယ်ချိန်မှာဒီ retain move ကိုပြောင်းမလဲရွေးချယ်လို့ရပါတယ်turn off လုပ်မဲ့အချိန်ကိုလည်းပဲကျွန်တော်တို့ဒီမှာရွေးချယ်လို့ရပါတယ်ခင်ဗျာကိုကြိုက်တယ်လို့ဒါကတော့မိတ်ဆွေနှစ်သက်တယ်လို့ထားလို့ရပါတယ်ဒီနေရာမှာတော့ကျွန်တော်တို့ဒီ color တွေကိုကျွန်တော်တို့ဖုန်းရဲ့ color တွေကိုဒီမှာရွေးချယ်လို့ရပါတယ်ဒီထက်မှာသူ၃မျိုးပြထားတာရှိပါတယ်ဒီမှာဒီ border ကတော့ recommend ပေးထားတဲ့အယောင်လေးဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒီပေါ်ဆွဲတင်မယ်ဆိုရင်လည်းပဲကျွန်တော်တို့ဒီမှာကိုကြိုက်တဲ့အယောင်ကိုထားလို့ရပါတယ်ဒါဆိုရင်တော့ဒီရောင်လေးဖြစ်သွားမယ်ဒီမှာဆိုအပြာရောင်လေးတန်းသွားမယ်ဒီဘက်မှာဆိုရင်တော့အစိမ်းရောင်လေးတန်းသွားမှာဖြစ်ပါတယ်ခင်ဗျာ default ကိုပြန်ထားရင်လည်းဆိုရင်တော့ဒီနေရာမှာထားရင်လည်းပဲ default ဖြစ်မှာဖြစ်ပါတယ်ဒီမှာတော့ warm ဆိုပြီးတော့ဒီ color မျိုးရှိပါတယ် cool ဆိုပြီးတော့လည်းရှိပါတယ်ဒီမှာ custom ဆိုပြီးတော့လည်းရှိပါတယ်ခင်ဗျာကျွန်တော်ကတော့ဒါ default မှာပဲထားပြီးတော့ထားလိုက်ပါတယ်ဟုတ်ကဲ့ဒီနေရာမှာတော့ font စာလုံးရွယ်စားဖြစ်ပါတယ်ခင်ဗျာဒီမှာဆိုလို့ရှိရင်ကိုကြိုက်တဲ့စာလုံးတွေကိုကျွန်တော်တို့ရွေးချယ်လို့ရပါတယ်ဒီမှာ top ဆိုတဲ့နေရာမှာဆိုလို့ရှိရင် top ချက်နေတဲ့စာလုံးဒီဇိုင်းပုံစံမျိုးလေးဒါကိုရွေးချယ်ပြီးတော့လုပ်လို့ရပါတယ်ဒီမှာဆိုလို့ရှိရင်လည်းပဲဒါမိတ်ဆွေဝင်ကြည့်မှဆိုရင်စာလုံးပုံစံများစွာတွေ့ရမှာဖြစ်ပါတယ်ခင်ဗျာဒီမှာ category အနေနဲ့လည်းပဲကျွန်တော်တို့ဒီမှာရွေးချယ်လို့ရပါတယ်ဒီဘက်မှာဆိုလို့ရှိရင်လည်းအသက်စာလုံးပုံစံအသက်တွေကိုသူတို့မှာဖော်ပြထားပါတယ်ခင်ဗျာအောက်မှာတော့ text size ဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဝင်ကြည့်လိုက်မယ်ဆိုရင်ဒီဘက်ကိုသွားမယ်ဆိုရင်စာလုံးလေးတွေကသေးသွားမှာဖြစ်ပါတယ်ဒီညာဘက်ကိုပြောင်းလိုက်မယ်ဆိုရင်တော့စာလုံးတွေကကြီးလာမှာဖြစ်ပါတယ်ခင်ဗျာဒါကတော့မိတ်ဆွေတို့မျက်စိအမြင်အာရုံအားနေတဲ့သူတွေဆိုရင်တော့ဒီစာလုံးကြီးကိုထားလို့ရပါတယ်ကျွန်တော်ကတော့ပုံမှန်တိုင်းပဲဒီလိုထားလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာဒီကနေ့အဖို့ Redmi ဖုန်းရဲ့အသုံးဝင်မဲ့ setting ချိန်ပုံလေးတွေကိုမိတ်ဆွေတို့မျှဝေလိုက်ရပါတယ်နောက်ပိုင်းမှာလည်းပဲကျွန်တော်အချိန်ရရင်ရတယ်လို့မီဖုန်းနဲ့ပတ်သက်ပြီးတော့ setting ပိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ဆက်ပြီးတော့ဗီဒီယိုလေးတွေလုပ်ပြီးတော့တင်မှာဖြစ်ပါတယ်ခင်ဗျာဗီဒီယိုကိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ